ချစ်မမျက်စိမရှိဘူးလို့ညီမပြီးမပြောကြတာကြားပါတယ်ဒါပေမဲ့တကယ်ပဲချစ်မမျက်စိမရှိဘူးလားတကယ်ပဲတရားဥပဒေတွေကိုစီကံတွေကိုထုံတန်းတွေကိုမရှိဘူးလားရှိသလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးသုံးသပ်တင်ပြမယ့် DVB debate season ဖြစ်ပါတယ်ခင်ဗျာကျွန်တော်တန်းဝင်ထွက်ပါဒီကနေ့ဒီ debate season ကကျူစွာပါတယ်ဒီကနေ့ဆွေးနွေးမှာကတော့အချက်အကျောင်းပါကဲအချက်အကျောင်းဆိုတော့ဒီအချက်အကျောင်းကိုဆွေးနွေးရအောင်ဖိတ်ထားတဲ့သူတွေကတော့ရှင်းသက်ဖြစ်ပါတယ်ဒါသူကတော့ color rainbow ဖွဲ့က season 9 ဖြစ်ပါတယ်နောက်တစ်ယောက်ကတော့ဒီကဗျာဆရာညလယ်မိုးဖြစ်ပါတယ်နောက်တစ်ယောက်ကဒီကျမရေးရဒန်လူညီမကြီးကွန်ရက်ကစီရန်ညီနိုင်မိုးမတ်မေဇဘယ်ဘူးဖြစ်ပါတယ်နောက်တစ်ယောက်ကတော့တရားတော်ရှင်နေဦးသေးဖြစ်ပါတယ်ခင်ဗျာ။ကဲဒီကနေ့ချက်ကြောင်းကိုရှင်းတန်းနဲ့စလိုက်အောင်။ကိုချစ်တဲ့သူရှိလား။ရှိပါလေ။တင်းတင်းရှားရှားပွန့်ပွန့်လင်းလင်းရွေးချယ်ရဲပြီလား။အများစုရှင်းပါချပြရဲပြီလား။ရွေးချယ်ရဲပါပြီ။ဒါပေမဲ့ချပြဖို့ကတော့ပါဝင်ခြင်းအနေထားနဲ့အခက်အခဲရှိနေပါသေးတယ်။ဘာတွေခက်ခဲနေလဲ။စိတ်ခံယူမှု꽌ပြားနေတဲ့အတွက်ကြောင့်မလို့ဒီပါဝင်ခြင်းကဘလို့သတ်မှတ်ထားလဲဆိုလို့ရှင်အဆင်မပြေဘူးပေါ့နော်။ဒါတဘာဝမကြဘူးလို့သူတို့သတ်မှတ်ထားကြတယ်။တဘာဝမကြဘူးလို့သူတို့သတ်မှတ်တယ်ဆိုတာသူတို့ဆိုတာဘာလို့ပြောပါလဲ။သူတို့ဆိုတာပါဝင်ခြင်းကိုပြောပါတယ်။ပါဝင်ခြင်းဆိုတာဒီထဲမှာရောဒီခန်းထဲကပါဝင်ခြင်းကိုပါလား။ပါပါတယ်။ပါလား။ပါကောင်းပါမယ်လို့ပြောတယ်အဲ့တော့စိတ်ထဲမှာစိုးရိမ်မှုတစ်ခုရှိနေလားဟိုအချစ်ဆိုတာနှလုံးသားနဲ့အရင်ခံပြီးတော့မှပေါ်ပေါက်လာတဲ့အချစ်လေဟိုယောက်ျားမိန်းမဆိုပြီးတော့မှဟိုခွဲခြားဆုံးဖြတ်ပြီးချစ်လာတဲ့အချစ်မဟုတ်တဲ့အတွက်အချစ်မှာပေါ့ဒီကြားမတတ်မှတ်တယ်ဆိုတာမရှိသင့်ဘူးလို့ထင်တယ်ဘာလို့ဆိုတော့နှလုံးသားကနေပေါ်ပေါက်လာတဲ့အချစ်ဆိုတော့နှလုံးသားနှစ်ခုအရင်ခံပြီးတော့မှပဲချစ်လာတာအချစ်မှာကြားမခွဲခြားမှုမရှိသင့်ဘူးလို့ထင်တာကိုလေကိုကိုညဆရာညလည်းမို့ချစ်တဲ့နေဆိုရင်တော့ကြံစည်မရှိပါဘူးဟာဘာကြံစည်ရှိလဲအဲကျွန်တော်တို့ကအချစ်ကသူ့တိုင်းနေမယ်ဆိုရင်တော့ကြံစည်မရှိဘူးပေါ့လေအဲ့တော့အချစ်ကသူ့တိုင်းနေလားချစ်ကသူ့တိုင်းမနေဘူးပြချစ်လာပြီဆိုရင်တယောက်နဲ့တယောက်ကနှီးဆက်ချင်တယ်နှစ်ယောက်အတူနေချင်တယ်ပေါ့အဲ့ခါကျရင်လူမှုအတိုင်းဝိုင်းဆိုတာပါလာပြီပြအဲ့ခါကျရင်တော့နည်းနည်းလေးကြံစည်ရှိနိုင်တာကျွန်တော်တို့ကြားခဲ့ရပြီမမေဆိုပဲယူကျွန်တော်တို့ကြားခဲ့ရပြီနော်ကြမ်းမခွဲကြမှုနဲ့အချက်ကသူ့ဘာသာသူနေပြဿနာမရှိဘူးဆိုတာမျိုးမမေ့ဆိုတာယူဘယ်လိုမြင်လဲစန့်ကျင်ဘက်နေနေပဲတယောက်နဲ့တယောက်ချစ်လို့ရတယ်လို့သတ်မှတ်ချက်ရှိတာမျိုးကျွန်မကတော့မထောက်ခံပါဘူးဘာကြောင့်လဲဆိုတော့ချစ်ချင်းနဲ့တော်တော်လေးနားလည်းရှိပါတယ်ဟိုယောက်ျားကပဲမိန်းမကိုချစ်တဲ့နဲ့မိန်းမကပဲယောက်ျားကိုချစ်တဲ့နဲ့ဆိုတာမျိုးမဟုတ်ပဲနဲ့ခြားနာတော့ခွဲပြားတော့ချစ်ချင်းမြတ်တာပုံတံတွေကိုလည်းကျွန်မတို့ဟာလက်ခံရပါလိမ့်မယ်အားကြောင့်လဲဆိုတော့ကျမတို့အားလုံးကလူသားတွေဖြစ်တဲ့ကိုပြားတော်ရှင်နေဦးသေးကိုလည်းပေးကြည့်ကြပါလေအခုဆွေးနွေးရတဲ့မှာဦးသေးတော်ပြဿနာရှိလားမရှိပါဘူးချင်းနဲ့ပတ်သက်လာရင်ဒီဖို့မလင်ကွယ်ပြားမှုတွေတွဲမှာလည်းရှိရတယ်လင်လူတွဲမှာလည်းရှိရတယ်ရှိနေတာကိုရှိနေတဲ့အတိုင်းအတာကြီးကျွန်တော်တို့ကရှိရအောင်အရှိတရားနေလက်ခံကြမှာဖြစ်ပါဒါပဲရှင်းနေဆိုတော့မေးကြည့်အောင်ပုံမှန်300နဲ့ကြတော့အဲအဲ့ဒါကချစ်ချင်းနဲ့အဆင့်နဲ့ကျော်သွားပြီ။အတူနေမယ်လက်ထပ်ပေါင်းတယ်မယ်ဆိုရင်တော့စီမစီကနေအဲရင်ကျင်းမှုတလေထုံးစားနေရရှိကြတယ်။လက်ရှိမှာအဲ့ဒါကိုကျွန်တော်တို့ဖြတ်သန်းနေကြတာပေါ့နော်။အထူးဖြင့်ကျွန်တော်တို့ဒီအဲ့ဒီကိစ္စရင်းနဲ့အာရှမှာအခုဒီအဲ့ဒီအတွင်းမှာဖြတ်သန်းနေစေ။ဥရောပဖွံ့ဖြိုးတိုးတက်နိုင်ငံတွေမှာတော့သူကဦးရီကြီးပြတ်ထားပေါ့လောလောခွန်းနေပေးတယ်တချို့တွေကန်တာချက်တွေနဲ့ခွင့်ပေးနေတယ်ကျွန်တော်ဒီတဲမှာ300နဲ့မရင်းနေတဲ့လူငယ်ကြီးလည်းရှိကောင်းရှိနိုင်တယ်ဦးသေးလို့တူတူရှင်းနေရှင်းပြနိုင်ပြီဘာစုံမစုံပေါ့နော်ယောက်ျားဖြစ်စီမိန်းမဖြစ်စီဒိဋ္ဌာန်နဲ့ဖြစ်စီမိမိအလိုလျောက်ဟိုဓမ္မထာနဲ့ဆက်မြတ်ပြီးကာမဆက်ဆက်မှဆိုရင်ဒါတကယ်ကြောင်းထောင်တန်ဖြစ်စီထောင်တန်ဆင်နေဖြစ်စီဒါမှမဟုတ်ရင်ငွေတာဖြစ်စီသူကချမှတ်နိုင်ပါတယ်ဓမ္မတာဆိုတော့အဲဒါမရနဲ့စတင်နေဆိုတာအဲဒီခုနလိုပါယောက်ျားယောက်ျားရဲ့မိန်းမမိန်းမရဲ့နောက်ဒိဋ္ဌာန်နဲ့
အဲကာမဆက်ဆက်မှာဆိုရင်အဲ့ဒါကိုဓမ္မရာနဲ့ဆက်ပြနေတယ်လို့ဒီဘုဆရာဥဒေရှင်းပြတာကိုဘယ်လိုနားလဲဟိုယောက်ျားနဲ့မိန်းမနဲ့ပဲဟိုချစ်တင်တော်ခွင့်ရှိမှာပေါ့ယောက်ျားခန္ဓာကိုယ်နဲ့မိန်းမစိတ်ဖြစ်နေတဲ့သူတွေယောက်ျားချင်းချင်းနှစ်သက်သူတွေအပေါ်မှာဟိုပေါ့သူတို့ရဲ့လွတ်လပ်ခွင့်အဲ့ရဘဝကိစ္စကိုပေါ့နော်ဟိုဝင်ရောက်ပြီးတော့မှဆွတ်ဖတ်တဲ့ဥပဒေလိုပဲတုံ့တက်မိပါတယ်ဟုတ်เสียงอย่างไรบ่รู้เหมือนกันกูอะไรต้องคงคงเลยปุ้มมาดีกว่ากูยิกูละลดละพื้นโหนอกแช่วนยอกนอกแช่ต้านซีไอ้หลุขึ้นเลยเป็มุกิสะสุดาแล้วคุณน่ะชินตันပြောดูโหลบาเว่ดาปาสินเนี่ยกิสะบาดาปาสินเนี่ยกิสะโหตาอี้ဝင်มีอะแจสลุดาမျိုးจ่าละเลยจนเราเล่นไม่ทันพอดาสุบาผิดอุบริยาชื่อเนี่ยดาเนี่ยก็อังกฤษละแท้เนี่ยปัดทานน่ะบาอังกฤษไม่ใจลูกโอเคเออไอ้ตัวก็ที่อุบริสว่าไอ้อุบริเนี่ยคุณนี่ตะแกดาตะไม้อ่ะไอ้กาลาเนี่ยเล่มขันในด้วยชื่อเนี่ยดีนี่ที่เราอาชามาရှိနေသေးပေါ့เนาะအားလုံးသိကြတဲ့အချိန်မလေးရှားမှာဆိုရင်အရင်တော့အတိုက်ခံနိုင်ငံရေးသမားတော်မှာအဲ့ဒီလိန်လူကိစ္စနဲ့ပဲအရေးယူခဲ့တာအစီတရားနေတော့ဖြစ်နေတယ်သူသက်ဆိုင်ရာလူဖွဲ့စည်းကလက်မခံသေးရင်ကျွန်တော်တို့အခက်ခဲတွေရှိတယ်အဲကျွန်တော်မြန်မာလူဖွဲ့စည်းမှာတော့အဲ့ဒီကိစ္စနဲ့ပတ်သက်လို့ပြောရင်အဲရေးဝါဖြစ်ရင်တော့ဟိုဥရေကအပြောင်းလဲမလုပ်သေးပေမဲ့အဲ့ဒါပေါ်မှာတိတ်ပေါ့အငြင်းပွားတာမရှိဘူးဟိုနားလည်မှုတွေရှိတာတွေးရတယ်မလာနေနေရကိစ္စပေါ့เนาะအိဇာတာဝါမှာဖြစ်ဒီကိစ္စနဲ့ပတ်သက်လို့ပါလာတာအမေကြီးလုပ်တဲ့အခါမှာဒီနေ့ဒီရဲတပ်ဖွဲ့မှုတွေလည်းအေးအေးယူရမှာမရှိတာအဲ့ဒါနဲ့ပတ်သက်လို့အဲ့ဒီတည်းကရဲတပ်ဖွဲ့မှုတွေဖြေတာကစော်ပိုင်းကဖြေတဲ့အခါအေးအေးယူရမှာဖြေမယ်နောက်ပိုင်းကျတော့တခါတိုင်သူရှိမှအေးအေးမယ်ဒါသူတို့သဘောထားကမမှတ်ပါဘူးချစ်ချောင်းဆွေးနေကြတဲ့အခါဒီလိန်သူချစ်သူတွေမကပါဘူးခုနကြားတွေမားတွေလည်းရှိတယ်ဟုတ်အမျိုးသမီးတွေမှာရောကိုယ့်ရဲ့လွတ်လပ်စွာရွေးချယ်ခွင့်လွတ်လပ်စွာချစ်ခင်ပိုင်ချစ်ခင်ဆုံးမဲ့ပိုင်ခွင့်ရှိလာမှမေးစွဲကျွန်တော်တို့မြန်မာမျိုးသမီးတွေမှာလွတ်လပ်စွာရွေးချယ်ခွင့်နဲ့ချစ်ခင်ဆုံးမဲ့ပိုင်ခွင့်တွေရှိခဲ့တယ်လို့ကျွန်တော်တို့ကအစဉ်စိုက်ယုံကြည်ခဲ့ပါတယ်။ဒါပေမဲ့လည်းအဲ့ဒီလိုကျွန်တော်တို့မြန်မာမျိုးသမီးတွေဟာအခွင့်အရေးတွေမရှိတော့ဘူးလို့ဆိုရမဲ့အဖြစ်အပျက်မျိုးတွေဒီဒီမိုကရေစီအစိုးရလက်ထက်ကြတော့မှပြောင်းလဲဖြစ်ပေါ်လာနေတာကိုတွေ့ရပါတယ်ရှင်။အဲ့ဒါကတော့အခုအားလုံးပဲတိကျကြားကြတဲ့အဲ့တော့အားလုံးပဲတိကျကြားကြတဲ့အတိုင်းပဲကျမတို့ဒီဟိုအမျိုးဘာသာတာသနာကိုစောင့်ရှောက်ရန်ဆိုတဲ့ရည်ရွယ်ချက်နဲ့ပေါ့နော်အဲ့ဒီအကြောင်းပြချက်နဲ့ကျမတို့တွေမျိုးစောင့်ဥပဒေကိုပြဋ္ဌာန်းဖို့အတွက်ကိုနိုင်ငံတော်တမဒစီကိုလူဦးရေတသိန်းကျော်ရဲ့လက်မှတ်နဲ့တင်သွင်းတဲ့အခါမှာနိုင်ငံတော်တမဒကလည်းအခုအဲ့ဒါကိုဥပဒေကြမ်းရေးဆွဲရေးလုပ်ငန်းကော်မရှင်ဆိုပြီးတော့မှဖွဲ့စည်းပေးပြီးတော့ဇွန်လ30ရက်နေ့ဒက်လိုင်းပေးပြီးတော့မှရေးဆွဲခိုင်းနေတာရှိပါတယ်ဒီလိုဥပဒေကြမ်းတရက်ကိုရေးဆွဲဖို့အတွက်အဆိုတွေအစိုးပြုတ်ချက်တွေဖြစ်လာတာကိုဟာကိုမြန်မာမျိုးသမီးတွေရဲ့ရွေးချယ်ခွင့်နဲ့သူတို့ရဲ့လွတ်လပ်စွာဟိုစုံမဲ့ပိုင်ခွင့်ကိုကန့်သက်ချုပ်ချယ်တားဆီးဖို့အတွက်စ조사လာတာလို့ကျမတို့ကမြင်တဲ့အတွက်ကြောင့်ဒီကနေ့တော့ကျမတို့မြန်မာမျိုးသမီးတွေမှာအထူးသဖြင့်ဗုဒ္ဓဘာသာမြန်မာမျိုးသမီးတွေမှာအဲ့ဒီအခွင့်အရေးတွေစတင်ဆုံးရှုံးဖို့အတွက်ပေါ့နော်ကျမတို့ခြေလှမ်းပြင်နေပြီလို့တော့ပြောလို့ရပါတယ်ဆက်ဦးထေဆွေးနွေးပြီးလို့ရပါတယ်ဘီဇ်ဝယ်ယူထောက်ပြတဲ့သဘောကနဂိုလူချစ်သမျှတို့နဲ့ဘာဆိုင်တော့။ကောင်ရှိရာ48ခုနာပြဋ္ဌာန်းထားတဲ့မြန်မာနိုင်ငံတရားဥပဒေများအဲ့ဥပဒေမှာ73ပါပေါ့နော်။ဒီမှာဗုဒ္ဓဘာသာတရားဥပဒေဒီအိမ်အောင်ရေးကိစ္စတွေဒါမှမဟုတ်ဒီအမွေခန်းတို့အမွေခွဲရတို့ပတ်သက်တဲ့မဟာမေရင်ခေါ်တာပေါ့နော်။အဲ့တော့အတုံးမဟာမေရင်တရားဥပဒေခေစံတရားဥပဒေခေညူတရားဥပဒေနဲ့ဆုံးဖြတ်ရမယ်လို့ဆိုရယ်။ဆိုပေမဲ့တခါကျွန်တော်မြန်မာဒေလီထုံးတဲ့ပညာရှင်တွေကဗုဒ္ဓဘာသာတရားဥပဒေဆိုတာမရှိပါဘူးဗုဒ္ဓဘာသာဟာလောကီကိစ္စမဟုတ်ဘူးလောကုတ္တရာကိစ္စဖြစ်တယ်အဲဒါပေမဲ့တခါဒီ1939တည်းကပြဋ္ဌာန်းတာရှိတယ်ဒါအင်္ဂလိပ်လက်ထက်တည်းကဗုဒ္ဓဘာသာအထူးထိမ်းမြှားလက်တာရင်ဥပဒေနဲ့အမွေဆက်ခံဥပဒေဆိုတာအင်္ဂလိပ်လိုပြဋ္ဌာန်းတယ်အဲ1940အေဘလာတဲ့နေ့မှာအာနာတီတယ်ပေါ့နော်ဒါပေမဲ့ဒုတိယကမ္ဘာစစ်နဲ့ကြုံသွားတဲ့အတွက်မတက်ရောက်သွားဘူးအဲကြတော့1954ခုနှစ်မှာမြန်မာနိုင်ငံမှာအဲ့ဒါကိုဗမာလိုပြဋ္ဌာန်းတယ်အဲ့ဒီအရာဆိုရင်ဗုဒ္ဓဘာသာဝင်မျိုးသမီးတယောက်ဟာကျန်တဲ့ဗုဒ္ဓဘာသာဝင်မဟုတ်တဲ့အမျိုးသားနဲ့လက်ထပ်မဲ့ဆိုရင်ဒါမြန်မာတလေထုံနှံတဲ့ဥရိယာပဲဆုံးဖြတ်မယ်ဘတ်ဘေးဆိုပဲဆွေးနွေးသွားတာမျိုးဟုတ်ကဲ့ချစ်ချင်းမြတ်တာကိစ္စကဒီနှလုံးသားကလာခံစားမှုနဲ့ဖြစ်တယ်နော်အဲ့ဒါဥဒိနဲ့တကယ်ဆိုင်လားချစ်ချင်းစင်တီရတော့မဆိုင်ဘူးကျန်တဲ့အတူနေထိုင်ရမယ်လက်ထပ်ပေါင်းသိမ်းမဲ့ဆိုရင်တော့ဒါဥရိယာဗန်နိုင်ငံမဆိုသူကျွန်တော်ကြိုက်တာမကြိုက်တာသူတည်စဲဥတွေရှိတာပါเนาะအဲ့ကြတော့ဘာသာကြီးတွေမှာလည်းကျန်တဲ့မဟာမေတွေမှာလည်းရှိတယ်လို့ဟိန္ဒူမှာလည်းရှိတယ်လို့ခရစ်စတန်မှာလည်းရှိတယ်ကျွန်တော်မြန်မာနိုင်ငံမှာကြတော့ခုနဆိုလိုတာကမြန်မာတယ်လီထုံနှံဥပဒေရှိတယ်ဒီမျိုးသမီးတွေခွင့်ရေးကိုဆုံးရှုံးဖို့ရိတ်ရောင်နေပြနေပြီဆိုတော့ဒီဥပဒေကိုဒီလိုမြင်တယ်ဥထေရောသူမြင်လားတကယ်တမ်းဟိုဒီထိမ်းမြက်လက်ထပ်တာပေါ်မှာဒီဆက်ဖက်မှုတွေရှိသလားကျွန်တော်လက်တွေ့ကြည့်ရမှာဟိုဒီဥပဒေရဲ့ခေါင်းစဉ်ပေါ်မှာကြည့်ပေါ့ပြောမသိတာဒီဥတွေ
အရေးအယံပေါ်မှာဘယ်လိုမြင်ဒါအခုမျိုးဆောင်ဥပဒေဆိုတာအခုအတန်ကြေကြေလောင်လောင်ပြောနေတဲ့အထက်မှာအဓိကဗုဒ္ဓဘာသာဘက်ကနေပြီးတော့အဲထိန်းချုပ်ဖို့ပေါ့နော်အဲအမျိုးသမီးတွေဒီလက်ထပ်ထိန်းရတာနဲ့ပတ်သက်ပြီးတော့ထိန်းချုပ်ဖို့စ조사နေတယ်လို့ကျွန်တော်တို့ကသဘောပေါက်တယ်ပေါ့မျိုးဆောင်ဥပဒေပေါ်မှာအဲ့တော့ကျွန်တော်အနေနဲ့ပြောရရင်အခုမျိုးဆောင်ဥပဒေဆိုတာတကယ်တမ်းပြောရရင်မလိုအပ်သေးပါဘူးမလိုအပ်ပါဘူးဘာကြောင့်လဲဆိုတော့ဆရာဦးထေးပြောသလိုလေကျောင်းလေးကပြောထားတဲ့အတိုင်းပဲကျွန်တော်တို့ဗုဒ္ဓဘာသာဆိုတာလောကုတ္တရာရေးပါလောကီရေးမဟုတ်ပါဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဘာသာရေးနဲ့ဒီလောကီရေးပြဿနာတွေကိုထိန်းချုပ်ဖို့စ조사တာမျိုးကိုကျွန်တော်တို့လက်မခံပါဘူးကိုရေမင်းဦးဆွေးနွေးကြကျွန်တော်တို့ဒါကထောက်ခံတဲ့သူရှိသလိုကန့်ကွက်တဲ့သူရှိတယ်ခုနပြောသလိုမတူကွဲပြားတဲ့အမြင်တွေအတွေ့အကြုံတွေရှိမှာပေါ့ဒီပြမပြမအင်္ဂလိပ်လက်ထက်ကလည်းဒီခရစ်ယာန်နဲ့ပတ်သက်လို့ဥပဒေတွေရှိခဲ့တယ်နောက်နောက်အစ္စလာမ်နဲ့ပတ်သက်လို့ဥပဒေတွေရှိခဲ့ကျွန်တော်တို့ဘာသာမှာဥပဒေတွေမရှိဘူးဥပဒေမရှိတဲ့ကိုနောက်ဆုံးကျွန်တော်တို့ဗျာဘောဘာမြင့်ခွေတွေပါလူတိုင်းသိကြမှာပေါ့ထွက်လာတဲ့ခါကျမှကျွန်တော်တို့တကယ်တမ်းကျတော့မျိုးဆောင်ဆိုရတဲ့မြန်မာအမျိုးသမီးတွေအခွင့်အရေးကာကွယ်ပေးတာသူတို့ရဲ့အခွင့်အရေးကိုကျွန်တော်တို့ကမစီမံဆိုင်ကာကွယ်ပေးနေရတဲ့ဥပဒေပါတကယ်တမ်းကျတော့အခွင့်အရေးကာကွယ်တဲ့ဥပဒေပါဟုတ်ကဲ့ပြီးခဲ့တဲ့ဥပဒေတွေဟာကျမတို့လက်ရှိနှောင်းမှာဆရာလည်းဦးထေးလည်းပြောပါဆိုလက်ရှိရှင်နဲ့မကန့်ညီဘူးဆိုကျမတို့ပြောင်းရမယ်အခုဆရာဆရာချင်းစနစ်အောင်မှာဒီမိုကရေစီစနစ်ကိုပြောင်းပြီဆိုဟိုးအင်္ဂလိပ်လက်ထက်တုန်းကဥပဒေရအခုထိကျမတို့တိုက်ဆောင်လာအောင်ပါဟုတ်လားမာရီယာဒီလာရောကျမတို့မျိုးသားဥပဒေမျိုးသမီးတွေဗုဒ္ဓဘာသာအမျိုးသမီးတွေကိုကာကွယ်တဲ့အဓိကာကွယ်ခြင်းနဲ့အတွက်ဒီဟာပြဌာန်းတယ်လို့ပြောအောင်ကျမတို့အခုစမ်းသက်ဟိုစာပေးလောက်ကြည့်ပြီးလားပေါ့နော်ကျမတို့ဘာသာကြားကဒီကိုယ့်ရဲ့ဗမာဗုဒ္ဓဘာသာအမျိုးသမီးကိုတိမ်သွင်းသွားတဲ့အရေးအတွက်ရာဂိုင်းနှုံးတဲ့ကိုယ့်ဘာသာတူအချင်းချင်းရိတ်ကစ်တွေဖြစ်နေတာဒီဘလောက်တောင်များနေတယ်စမ်းသက်ပြီးမှပဲဟိုတိတိတိကြကြပြောစေချင်တယ်ပေါ့တကယ်တမ်းပြုပြင်ရမယ်ညှိနှိုင်းရမယ်ဥပဒေတွေရှိနေတယ်ဒါရီတော့ဦးစားမပေးပဲနဲ့မယောင်ရာစီလူးများဖြစ်နေသလားဦးတင်ရရှင်းပြနိုင်လားအဲ့ဒါနှစ်ပတ်သက်လို့ကနှစ်ပိုင်းရှိရတယ်ဘာပိုင်းပိုင်းကဒီမလာနေရနေရဂျာနယ်တွေမှာရှင်းတန်းရောက်လာတဲ့ကိစ္စပေါ့နော်အဲ့လင်လူရင်းလက်ထက်တဲ့ကိစ္စတွေနေနဲ့ပတ်သက်လို့ရိုက်ခတ်ချက်ဒီနေ့ကလာအားလုံးသိကြတယ်ကျွန်တော်တို့တနိုင်ငံလုံးပေါ့နော်ကျွန်တော်တို့ပြည်သူလူထုရုံးကန်နေတာဒီမိုစီရဲ့ရုံးကန်နေတာထို့သူရဲ့နိုင်ငံသားအခွင့်အရေးတွေရုံးကန်နေတာနိုင်ငံသားအခွင့်အရေးတွေလူ့သမားအခွင့်အရေးလယ်သမားအခွင့်အရေးအမျိုးသမီးအခွင့်အရေးကလေးတန်းငယ်အခွင့်အရေးတိုင်းရင်းသားအခွင့်အရေးတွေရုံးကန်နေတဲ့အားမှာရှင်းတန်းရောက်နေတဲ့အခါမှာလိင်လူအခွင့်အရေးကတက်လာတဲ့အခါကျတော့အများစုကဘာတော့ကျန်တဲ့အရေးကြီးတဲ့အများစုရဲ့အခွင့်အရေးတွေကျွန်တော်မှိမ့်မိန်သွားမှာစိုးတယ်အဲလိင်လူခွင့်အရေးကိုရှင်းတန်းတင်လာရင်တခြားအခွင့်အရေးတွေမှိမ့်မိန်သွားမှာစိုးရင်လားတော့မတူပါဘူးဒီမိုကရေစီဆိုတာကပြည်သူလူထုအနေမှာဖြစ်ပေါ်လာတဲ့အစိုးရဖြစ်ပေါ်လာတဲ့အစိုးရဆိုတော့မုန်တီးတဲ့လူတစုံများပါလာတယ်ဆိုလို့ရှိရင်ကိုရီးယား၎င်းနေဖိနှိပ်ခံမယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဘယ်အစိုးရပဲတော်တယ်ပြည်သူလူထုနဲ့ပြည်သူလူထုကိုကျွန်တော်တို့အခွင့်အရေးကိုချပြရမယ်ဒီမိုကရေစီလဲအကြောင်းမှာဒန်းတူစီညောသွားတဲ့။ဘာဖြစ်လို့လဲဆိုတော့ဖိနှိပ်ခံရတဲ့အချိန်ကျမှထလုတ်တယ်ဆိုလို့ရှိရင်အရင်နောက်ကျနေပါဟုတ်ကဲ့ဟုတ်ကဲ့ကျမကတော့ဘယ်ရှုထောင့်ကနေပြောချင်တာလဲဆိုတော့ဘယ်သူအခွင့်အရေးပဲဖြစ်ဖြစ်တကယ်တော့လူသားတိုင်းဟာမွေးဖွားလာကတည်းကဂုံတိတ်ခါရှိစွာနေထိုင်ဖို့အတွက်အခွင့်အရေးတန်းတူရှိပါတယ်အဲ့တော့ဒီလူတွေရဲ့အခွင့်အရေးကိုစဉ်းစားလိုက်ခြင်းအပြင်တခြားသူတွေရဲ့အခွင့်အရေးဟာဆုံးရှုံးနေတာသွားမယ်ဆိုရင်ဒီလူတွေကရောလူမဟုတ်လို့လားကျမတို့အားလုံးဟာမိသားစုဖြစ်တာအဲ့တော့လူတယောက်ကိုလူတယောက်ကဲ့သို့ပဲမြင်မယ်ဆိုရင်ဘသူအခွင့်အရေးကပိုအရေးကြီးတယ်ဘသူအခွင့်အရေးကအရေးမကြီးဘူးနောက်မှစဉ်းစားရမယ်ဆိုတာမျိုးတွေဟာလုံးဝမရှိတတ်ပါဘူးကျွန်တော်တို့ဆွေးနွေးနေတဲ့အချက်အကြောင်းပါကိုပဲเนาะဆွေးနွေးကြရအများကြီးပေါ့နော်ဒီလောလောဆယ်ညီမပြည်မကျွန်တော်တို့မြင်ရတွေ့ရတဲ့အခြေအနေနဲ့ပတ်သက်တဲ့ဗီဒီယိုသတင်းပေးဖို့ကြတဲ့ဒီကိုကြည့်လိုက်အောင်နော်မြန်မာနိုင်ငံဟာရှေ့ရခိုင်ကတည်းကလူနေမှုတိလေးစီးမင်းတွေခိုင်ခိုင်မာမာတည်ရှိတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဒါပေမဲ့ကမ္ဘာကြီးဟာအလှည့်မြန်ဖွံ့ဖြိုးတိုးတက်လာတာနဲ့အမျှဒန်းတို့ညီများလူခွင့်ရေးဆိုတဲ့ခေါင်းစဉ်အောက်မှာလက်ခံမထားတဲ့တချို့လူနေမှုဒလိစီးမင်းတွေဟာကမ္ဘာနိုင်ငံအချို့မှာလူလျောက်တရားဝင်လာခဲ့ပါဗျ။အဲ့ဒီထဲမှာလိင်တူချင်းချက်ကြိုက်နေထိုင်ထိမြလက်ထပ်ခွင့်ဆိုတာတွေလည်းပါဝင်လာပါဗျ။ဒီကနေ့အချိန်ထိတော့ကမ္ဘာနိုင်ငံပေါင်း15နိုင်ငံမှာခွင့်ပြုထားပြီး73နိုင်ငံမှာအကန့်အသတ်တွေနဲ့ခွင့်ပြုထားတာကိုတွေ့ရပါဗျ။အရှနိုင်ငံတွေမှာတော့လုံးဝခွင့်ပြုထားခြင်းမရှိပါဘူး။မြန်မာနိုင်ငံမှာတရားဝင်ခွင့်ပြုထားတာမရှိပေမဲ့လူမှုပတ်ဝန်းကျင်မှာတော့ပေါ်ပေါ်ထင်ထင်မဟုတ်ရင်နားလည်မှုတစ်ခုအနေနဲ့ညနေလွဲခွင့်ပြုထားတာကိုတွေ့ရပါဗျ။ဒါပေမဲ့မကြသေးခင်ကလင်းလူချစ်သူနှစ်ဦးရဲ့ဆနစ်ပြည့်မင်္ဂလာခန္ဓာကိုရန်ကုန်မြို့မှာလူသိရှင်ကြားထုတ်ပေါ်ကျင်းပလာတဲ့အချိန်မှာတော့ဝေဖန်မှုတွေနဲ့အမှတ်ချက်ပေးပြောဆိုသံတွေဟာတနိုင်ငံလုံးအနှံ့ထွက်ပေါ်လာခဲ့ပါတယ်ဒီကိစ္စကကျွန်တော်တို့ကခ
ူးဆက်မှုလည်းမဟုတ်ဘူး။ရွေးချယ်မှုလည်းမဟုတ်ဘူး။အဲ့တော့ဒီကိစ္စကဘယ်လို့မှပြောင်းလဲလို့မရဘူး။လိင်တူချင်းချစ်တဲ့သူမှဟုတ်တဲ့လူကိုအတေးချက်ပြောင်းလဲလို့မရဘူး။ဖြစ်ပြီးသားလူကိုလည်းပြန်ပြောင်းဖို့မလွယ်ဘူးဆိုတာနားလည်စေချင်တယ်။မြန်မာနိုင်ငံမှာလေတူချင်းဆက်ဆံခြင်းကိုရစသက်ကြီးဥပဒေပုံမှာ389နဲ့တားမြစ်ထားပြီးကျူးလွန်ပါကထောင်နဲ့ဆယ်နှစ်ကနေတသက်တကျုံအထိချမှတ်နိုင်တယ်လို့ဥပဒေပြဋ္ဌာန်းထားပါတယ်။